เจตุรอศีเอกมหาปัณฑิตมโหกุเสียรอพระอาจารย์อมราปุราမျိုးမင်္ဂလာจิตတာတမယုံကြီးပေါ့တွင်1960ခုနှစ်၌အောင်းချာဆုံးမတော်မူအပ်သောစင်တာရိပုတ္တရာအာတေနီတင်ပေပုတရားတော်ဘာလို့ရောမရဒီရယ်အလုံးပြင်းရဘူးမြတ်စွာဘုရားတင်ကြောင်းနေကြီးက ကျန်တာရိပုဒ်ရဲ့အတွေ့အကြုံနဲ့ဒီမှာကျန်တာရိပုဒ်ရဲ့မေးတယ်။ဘုရားတဲ့လောကကြီးမှာသံဃာရလို့ရှိရင်ပြောကြမယ်ပုဂ္ဂိုလ်တွေရဲ့ဖြစ်ကြပါလေ။မသိမှာပုဂ္ဂိုလ်ဆိုရတဲ့ဘုရားကမသိအောင်ဖြစ်ပါလေ။ဒါကြောင့်ဘယ်လိုသိတဲ့နည်းရသေနည်းကောင်းဆုံးဆိုတာရှင်ပြရတော့အလုံးစုံကုန်ပြီးတဲ့ပုဂ္ဂိုလ်ကြီးဖြစ်ပြီးဒီကာလနေတော့ကြောင့် ဒီမှာပုဂ္ဂိုလ်မရှိဘူးသေတယ်လို့ဆိုရင်အာရမဏနာနာနဲ့ကွာဘုမဟောတာပြေတော်မူပါလို့ကျန်တဲ့ပုဂ္ဂိုလ်ကတော့ရှောက်လို့ဘုရားရှင်ကိုရုံးရကြီးရဲ့ခြေကြတဲ့ဒေနီကိုဓမ္မတို့ဆံကြဝတ္ထုမှာလည်းဒီတိုင်းပါပါတယ်။ဒါကြောင့်မောင်နှင်းတို့စင်္ကြာယမသေနီဂေဒေနီကောင်းဆုံးပါလိမ့်မလို့ဆိုတာကိုယ့်အကိုကြီးရဲ့ကိုကြီးကတော့အမှန်ကွာဝေး ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဓမ္မကြီးသားရင်ဒီလိုကောင်းဆုံးဆိုတဲ့ဥစ္စာကိုသူတို့အများတို့အားလုံးသိကြကြပြီးမှတ်ကြဖို့ပဲမှန်ပါပါဆက်ဆံတဲ့ဝတ္ထုမှာဟောတယ်မှတ်ကြပါလားဟောဆက်ဆံတဲ့ဝတ္ထုမှာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဘာလို့ဘုရားတဲ့ဒီနေ့ဟာဒီလိုကွာ ဒီစုပ္ပန်ခန္ဓာမခင်မခင်ပါနဲ့ကျင့်တာပါနော်ဒီစုပ္ပန်ခန္ဓာဆိုတာကဓမ္မတွေလက်ရှိခန္ဓာကိုဆိုပါတယ်ဒီစုပ္ပန်ခန္ဓာမခင်ဘူးတပည့်ရဲ့ကြာလက်ရှိခန္ဓာမခင်တော့ဘုရားရဲ့ကြာလက်ရှိခန္ဓာမခင်တော့ကိုယ်စိတ်ချင်းမှာဘယ်ဘဝရရခြင်းနဲ့တောင်းပါပဲလို့ဆိုတော့မရသေးတဲ့ဘဝတောင်းလာတာကလည်းအနာဂတ်ကိုဆိုတဲ့သူတို့ပါအဲ့ဒါကွာတဲ့ လက်ရှိခန္ဓာမခင်ပဲနဲ့အနာဂတ်ခန္ဓာမတောင့်တာပဲနဲ့သေတဲ့နေ့ဟာဖြင့်နိဗ္ဗာန်ရောက်တဲ့နေ့မှန်ပါဘုရားဓမ္မလို့လက်ရှိခန္ဓာမခင်ပါနဲ့သဘောကျကြပါအနာဂတ်ခန္ဓာမတောင့်တာပါနဲ့ဤဘဲတဲ့သေတဲ့အခါမှာလက်ရှိခန္ဓာမခင်အောင်လုပ်ပြီးအနာဂတ်ခန္ဓာမတောင့်တာတဲ့နေ့ဒီငါဘုရားမိတ်ရှိကြမယ်သေခြင်းကောင်းလို့သာမှတ်ကြ ဘုရားပြပါလက်ရှိကံကအနာဂတ်ခန္ဓာကောင်းတာပါအဲဒါလက်ရှိကံကမကျန်ပါနဲ့အနာဂတ်ကံကမကောင်းတာပါနဲ့ဒီပင်ကြီးဟာငါသတ်တင်ကြညာနဲ့ရှိလိုက်တဲ့အခါမှာဒီပင်ကြီးကကောင်းတာရှိကုန်မရှိဘူးဆိုပြီးခါရဗျာဒါဓိပုတ်ကြီးကဒါမြတ်မှားလို့သိသိကြကြမှာတော်မူသည်ဖြစ်လေတော့ကြောင့် ဘုရားရှင်ကဘုရားရှင်ကဓမ္မကြီးကမွေးလာတဲ့ကသင်မဲ့ပဲပြေးတာရရမရဘူးနော်မှန်ပါရရမရဘူးမွေးလာတဲ့ကသင်မဲ့ပဲပြေးတာရရမရတာသိနေတော့ဩသေးတဲ့သင်ကြပါပြီပဲဘယ်လိုကြီးကောင်းဆုံးသာဇေယဘာမရုံးလို့မေးတော့အချို့ချို့ဒီဘုသူကရှိတဲ့ပုဂ္ဂိုလ်များမင်းလူသားတာအောက်မေ့ပြီးကောင်းတာပဲဒီလိုလဲဆုံးမကြ သုံးပါဘူးသုံးပါဘူးမင်းကြားတာဒီအောင်မြင်တယ်လို့ရှင်ကောင်းတာပဲသုံးပြီးကြတာသုံးပါကြတယ်အဲ့ဒါအမင်းအမှန်ကောင်းတဲ့ဖြေခြင်းပဲလို့သုံးပြီးမကောင်းဘူးလားလို့ဝိသုံးမောင်တို့မောင်နိုင်တို့ကမေးရင်ကောင်းပါရဲ့ကောင်းမယ်ကောင်းရတာအကောင်းဖြစ်လားလို့မေးလိုက်ပြန်တော့အကောင်းဖြစ်ဖို့မှန်ပါအကောင်းဖြစ်မဟုတ်တဲ့အတွက်ဘယ်ရက ဒါတင်ဒီကောင်းဆုံးလို့ကျန်တဲ့ပုဂ္ဂိုလ်ကမေးတဲ့အခါဘုန်းကြီးတွေကဓမ္မတွေအများဆုံးသိတဲ့ပုဂ္ဂိုလ်တွေသစ္စေကာလနေသောကြောင့်သစ္စုပ္ပန်ခန္ဓာမခင်ပဲနဲ့အနာဂတ်ခန္ဓာမတောင့်တာပဲနဲ့သိတာအကောင်းဆုံးဟုတ်တယ်မှန်ပါတပည့်ကြာသစ္စုပ္ပန်ခန္ဓာတော့မခင်ဘူးအနာဂတ်ခန္ဓာမတောင့်ပါဘူးအဲဘယ်ဘုံဘယ်ဘဝကိုတောင့်တာပြီးဒီကာလလည်းမနေပါနဲ့ဆိုတော့ ဒီစုပ္ပန်ခန္ဓာမခင်နဲ့အနာဂတ်ခန္ဓာမတောင့်တာပဲနဲ့သေနည်းဟာငါပြောခင်သတ္တိဉာဏ်နဲ့ရှိလိုက်တဲ့အခါမှာဤသေနည်းကိုအကောင်းဆုံးတွေ့တယ်လို့ဆိုသဖြင့်
ဘုန်းကြီးတွေကဓမ္မတွေစီစဉ်ပြီးကပြန်ဘုရားဟောဖြစ်တယ်သောကြောင့်ဇလုံးမမလွဲတဲ့သဘောကိုသိပြီးသားတော့ဖြစ်နေကြတော့ဒီပင်ကြီးနဲ့သေးပါဆိုတာကိုဘုန်းကြီးရတဲ့တစ်ဆင့်ဆုံးမှာမှန်ပါပါအရေးကြီးတဲ့ချက်ဆိုတာပေါ်ကြပါဘူး။ဒီအမှန်န်ကြီးတဲ့ချက်ပါဒကာရမတို့မလွဲရမ်းသွားရမယ်ဒီဒီလမ်းမဲ့လို့ဆိုလို့ရှိရင်ဖြင့်ဒီနည်းနဲ့မှညံ့ဆံပြီးကြတာနေဖို့ရမလိုတော့ပါဘူး။မှန်ပါပါ။ဒါနဲ့ပြန်ဒကာရမတို့သေတော့ဗလားလို့မေးလိုက်။သေပါပါ။ဘာလဲတော့လက်ရှိကလာလို့ပြောနေတာကတော့ဘာလို့လဲ။ဟဲ့ဟုတ်ပြီ။လက်ရှိခန္ဓာမရှင်နဲ့အနာဂတ်ခန္ဓာမတောင့်တာနဲ့လက်ရှိကံမဆင်းတဲ့ဆိုတော့တဏှာသေးတာမှန်ပါဘူးအနာရကံကမတော့တာနဲ့ဆိုတော့လည်းတဏှာသေးတာမှန်ပါဘူးတဏှာသေးပြီးတဲ့ကာလနေသေးတဲ့နည်းဟာအကောင်းဆုံးပဲလို့ဘုရားကဖြေလိုက်ပါမှန်ပါဘူးသဘောပါပါကောင်းပြီဒါဖြင့်လက်ရှိကံမဆင်းတဲ့အနာရကံမတော့တာနဲ့ဤကဲ့သို့ဒီနည်းဟာငါဘုရားသခင်ရဲ့ညံတော်ကြီးနဲ့ဒီနည်းမျိုးစုံကိုပေါင်းစုံကြည့်လိုက်တဲ့အခါဒီဟာအကောင်းဆုံးပဲဗာရိပုတ္တရာရဲ့သေလေးချာပါဏာကဗာရိတော်မှာကိုရော်တယ်ဖွင့်ဟာပြီးဟောဒီဖြစ်လို့တော့ကြဘုဇမောင်တို့မောင်နိုင်တို့သံသယမရှိနေဘူးမှန်ပါအရိယာကျွေးလိုက်ကြံတယ်လက်ရှိကံတာမရှင်းတဲ့ဆိုတဲ့တဏှာတွေကမှန်ပါအနာကံတာမတောင့်တာနဲ့ဆိုတော့တဏှာတွေကဟောတယ်ရင်တဏှာကြီးရောတော့နိဗ္ဗာန်ဆိုတဲ့နိဗ္ဗာန်ရောက်ဖို့တဲ့သိနည်းပါမှန်ပါဗျာ။တဏှာနိရောဓနိဗ္ဗာန်ပါ။အဲတဏှာနိရောဓတဏှာချုပ်ခြင်းနိဗ္ဗာန်နိဗ္ဗာန်ကြီးလို့ဘုရားကရှင်းပုံကဟောထားတဲ့ဝတ္ထုပါလေ။ဒီတိုင်းကိုယ်တော်တိုင်းဖွားပြီးဒီကရသာသီဖြစ်လေတော့ကြောင့်ဘုန်းကြီးတရားဓမ္မတွေမသေးတော့မှလို့အမှန်န်ဆိုရပါဘူး။မှန်ပါဗျာ။ဒါတော့ကိုပြောတော့ဒီသုဗ္ဗံကဏ္ဍမခင်နဲ့အနာရကဏ္ဍမတော့နဲ့လို့ပြောလိုက်တော့မောင်မခင်အောင်ပဲလို့လို့ရပါမလဲဆိုတော့မိဘကဆက်မှန်ပါမထွက်လားထွက်လာပါမခင်အောင်ပဲလို့လို့ရပါမလဲဆိုတော့မိဘကဆက်လာတော့ဒကာရမတို့သေကံကြီးကမခင်တဲ့နည်းကိုကြပြကြပြကြပြသုတ်တဲ့ရုပ်ကျင်နဲ့ဆွဲယူလိုက်လို့ရမယ်မဟုတ်ပါဘူးမှန်ပါဒီကဲတော့မရတာကိုဘောကိုသံဃာတွေက၆ပြီးတစ်ပြင်းယခုကကမပြတ်လေးချက်သာကိုအရေးကြီးတယ်ဆိုတာပေါ်လာပေါ်ပါမပြောဘူးလားပေါ်ပါဘယ်ချိန်ကမပြတ်လေးချက်ရယခုကကမပြတ်လေးချက်အဲဒါကြောင့်ယခုကကမပြတ်လေးချက်သောကိုဒီကံတော်ကြီးကိုသစ္စာပံယခုလိုကျမ်းမာခြင်းသံသာခြင်းတရားနာနိုင်ခြင်းဆရာဘုန်းကြီးရဲ့သုံးမှန်နိုင်ခြင်းဒီချိန်ကစပြီးကြလားခန္ဓာတဘာဝကိုအမြဲတမ်းအနိစ္စရှိတာပါတော်ကြ။ကြောက်။အန္တရာယ်ကအမြဲတမ်းနှိစ္စရှိထားတော့ဒီနှိစ္စဉာဏ်ကြီးကအာသိဉ္စံဆိုတဲ့မပြတ်လေးဖြစ်တဲ့ဝိပဿနာဉာဏ်ကကုသနာမှာခဏခဏရနေတော့ဒကာဓမ္မတို့အဲ့ဒီနှိစ္စဉာဏ်နဲ့သူပြိတ္တကာရနေလို့အဲကျမ်းမာဓမ္မကစိတ်တက်ကိုရှိရပါတယ်။အဲဒီတော့ခါကျတော့ဒီသဏ္ဍာန်နဲ့တရားမှာဖြစ်ရောဒီသဏ္ဍာန်ကဘာတဘာဘာကိုဒါကနဘောလေးပြောတဲ့ခန္ဓာတဘာဝကိုအဖြစ်ပြချုပ်ပြီးသေပါလို့ပြောတာမှန်ပါဘုဇမကျင်းနာပါကျင်းနာပါခန္ဓာငါးပါးတဘာဝဘာလို့ပြရဖြစ်ပြချုပ်ပြီးသေလိုက်တော့ဒေရမတွေပဲစဉ်းစားတာပေါ့ဒါကကိုယ်ခန္ဓာဖြစ်ပြဲသဘောကျလားကျအဲဒီကနေဒီသေကံကြီးမာဂရမတွေကိုစဉ်းစားချုပ်ပြီးကြတာဆိုတော့ဒီကနေဒီကရိုက်ချုပ်လိုက်တော့ဘုရားကမတ်စံမှန်ပါမဂ္ဂိယသီရိကာရနေတော့ဘုရားဓမ္မရူတာအာသနကံလာပိဋကလာဖြစ်လာတာမှန်ပါအာသနကံဆိုတော့ဒီကံကြီးအထုတဲ့အလုတ်ပေါ့မှန်ပါအဲ့ဒါကိုဖြစ်လာတော့ဩဒါကအဓိကံကကြီးရလဲအဲဆွေမကံကကြီးရလဲအနိစ္စသက်သက်ကြီးပါလားလို့ဆိုတော့နောက်ကဒီခန္ဓာကြီးနှမျောလို့ဒီခန္ဓာကြီးစွန့်ရတော့မှာပဲဒီခန္ဓာနဲ့ခွဲရတော့မှာပဲကျုပ်ပြင်သေးရတော့မှာပဲမကယ်နိုင်ဘူးလားမယူနိုင်ရတော့ဘူးလားအဆက်ရှိနေတဏှာမနာကလာသေးရဲ့မလာပါဘူးမလာတော့ပြုသေးခိုက်ကြန်ဟာဘုန်းကြီးတရားဓမ္မတွေသိခြင်းနဲ့သိကောင်းမှန်ပါပြုရင်သိကောင်းပြုရင်သိကြတော့တဏှာချုပ်သေးတော့ကြောင့်ဘုရားကအဲ့ဒီချိန်မှာကွာတဲ့တဏှာချုပ်သေးသောကြောင့်တဲ့သေကံကြီးသေတယ်သေတယ်ပဲသုတိဘုရားကသေတဲ့စိတ်ပဲဖြစ်ပါတယ်။သဘောကျလား။ကျပါပါ။ရမ်းတာလည်းဖြစ်တယ်။
်ပါဘုရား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 ရင်းမိသိပါသုတိကြရတယ်ရန္တာဖြစ်တယ်သိရပါရန္တာဆိုတာလေတဏှာပြင်းရန္တာဖြစ်ကြတယ်အဲ့တော့သူ့နေတဲ့ပုဂ္ဂိုလ်ကတဏှာရသေးနေတော့အဲသူရန္တာဖြစ်တဲ့အချိန်နဲ့သုတိကြရတယ်တစ်ချိန်လဲဖြစ်ပြီးကြတာဒါကြတဲ့ပမသုတိရန္တာဆိုတာဒါငါဟောတာလို့ကိုသောမပြေချာဟောမှန်ပါသဘောကျပါဒါဖြင့်ဘယ်ဓမ္မသူဝိသုပ္ပန်ခန္ဓာကိုမခင်တာလေဥပဒနာရှိတဲ့ပုဂ္ဂိုလ်ပဲနော်ဘာအဲ့ဒါသိညာနဲ့လည်းမိုင်းညာဖြစ်နေတော့ဒီနောက်ကလည်းတဏှာမလာတော့ရောက်အနာရခန္ဓာလည်းမတောင့်တာနဲ့ဆိုတဲ့စကားသူ့ပြည်တဲ့ပုဂ္ဂိုလ်မှာတောင့်တာလာသေးရဲ့မလာဝိသုပ္ပန်ခန္ဓာကအနိစ္စမြင်နေတော့အနိစ္စမှုမလို့ကျင်ပါဘူးဆိုတဲ့မိုင်းညာတခါတော့ပေါ်လာပါဘာပေါ်လာတဲ့ဒီပုဂ္ဂိုလ်ဟာသိတဲ့အခိုက်အတန့်မှာမသိဘူးသိဖို့ကာလမှာသမေရလိုက်အန်ဆက်စပြန်ရှိသမေရလိုက်ဆက်ပြန်ရှိသုံးမေရလိုက်သဘောကျလားကျောင်းနောက်တစ်ခါပြန်ရှိတော့လေးမမရကျောင်းအဲလေးမရတော့လေးမလည်းရရောတဲ့သူစိတ်စိတ်လည်းကြရောဆိုလို့ချင်းရန်တာစစ်တာနဲ့ဘောင်းနိုင်လို့ကိုစောင်းအောင်လို့ကိုရတယ်သူတည်ကြတယ်တစ်ဆက်တစ်ဆက်မှန်ပါသဘောကျလားကျောင်းအဲ့ဒါဓမ္မစိတ်စိတ်ရန်တာစစ်တယ်သဘောကျလားဒါကဓမ္မတို့ဒီသိဉ္စီကောင်းဆုံးပဲဆိုတာဟောပါလေတယ်ဟောခြင်းကြောင့်လေအခုသေချာဖြစ်စင်တဲ့ကြိုက်ကြည့်တော့လေဘုန်းကြီးပြတဲ့ဖြစ်စင်မှာမကြိုက်လားကြိုက်ပါလားအဲ့ဒါကိုဆုံးမသေးကြပါလားသေပါလားအားလုံးကဓမ္မတွေသေရကြပါသေပါလားဩဒီပြရတော့ဟာဗျသေကြီးပြောနေတယ်လို့မောင်းမင်းနဲ့သေမဲ့လူသူ့နေလို့ပြောကြရမှန်ပါသဘောကျလားကျောင်းအပင်မဲ့လူများပါပါရဲ့ပါပါအေးဒါကြောင့်ဓမ္မတို့သစ္စာပန်ခန္ဓာမခင်နဲ့အနာဂတ်ခန္ဓာမတောင့်တနဲ့စကားနှလုံးသုံးများဆိုတော့သစ္စာပန်ခန္ဓာမခင်တဲ့အချိန်မှာသိရင်ပြီးတော့ပါမှန်ပါဘူးဘာကြလဲပြပါအနာဂတ်ခန္ဓာတောင့်တဲ့စိတ်ကလည်းနိုင်သေးရဲ့မှန်ပါဘူးအဲ့ဒါသင်္ခန္ဓာသဘောတည်းမှန်ပါဒါဖြင့်ဓမ္မတို့သိရကြပါသိရပါဘူးသူ့သင်္ခန္ဓာကပြောတယ်မှန်ပါဘူးလည်းသိရမှာသူ့သိရမှာပဲတဲ့သူ့သိရမှာပဲဩတဲ့ဒီခန္ဓာကြီးရတဲ့ဝေဒနာပေါ်လာတဲ့သေကဏိစ္ဆာကလာဝေဒနာလာမှာမှန်ပါဘူးအဲ့ဒီဝေဒနာကူတာတရားဓမ္မတွေကဩဒါအနိစ္စပါလားဒါအနိစ္စပါလားဝေဒနာတွေကလည်းသူ့အနိစ္စပါပဲသူ့အနိစ္စပါပဲအဲဒီလာရပတ်တိုက်ရှိပါလို့ဝေဒနာတွေခန္ဓာတွေကဝေဒနာကလည်းကိုယ်ဆုံးမလို့မောင်းနိုင်လို့ခေါ်ရမှန်ပါခေါ်ရဆိုသူတို့ကသူခေါ်တဲ့ဒီညာနဲ့လည်းဒီဟုတ်သားပဲဟုတ်သားပဲဆိုပြီးပြေပါ။မှန်ပါဘူး။သဘောကျ?ညာဟုတ်သားပဲဟုတ်သားပဲဆိုပြီးပြေရရင်ချင်းသူ့နောက်ကမရဏရဏဇောလို့သူစီတော့ဟာဒကာရမတို့တဲ့ဟိုဘုရားမသိတဲ့မရဏရဏဇောသူစီစစ်လေတော့ကြောင့်ဒီဘုရားရင်ညာတာဖြစ်နေဒကာရဲ့စပ်ပြီးမှန်ပါဘူး။ဒါနာရခန္ဓာလာပြီ။မှန်ပါဘူး။ဒါနာခန္ဓာမလာတော့ဒီပုဂ္ဂိုလ်အဲသွားရလမ်းရှိသေးသလားလို့မေးလို့ရှိရင်မင်းသိရှိတော့ပါဘူးအဲ့ဒါကြောင့်ဘုရားတတ္တိငါဝိတောကတ္တဝိပ္ပဟုတ္တသသဗ္ဗရိသဗ္ဗဒန္တဘိနာသပရိလာဟောနဝိတိဒီဓမ္မဝရပါဠိတော်တတ္တိငါခရီးဆုံးပြီးသောပုဂ္ဂိုလ်ဟာသေးတယ်ကသေးတယ်နဲ့ရမ်းတဲ့သေးတယ်ဆက်ဆက်ဆိုတော့သွားရရှိရှိသေးရှိတော့ပါဘူးဒါနဲ့ခရီးဆုံးပြီးသောပုဂ္ဂိုလ်ဟာသဘောကျလားသာအဲ့ဒါကြောင့်ဘုန်းကြီးရာဓမ္မတွေလည်းခရီးဆုံးကကြပါတော့အမောတွေကဖြင့်လွန်ကြကြပါပြီ။မှန်ပါ။ဒီတခါဆရာတော်မြတ်ကောင်းနဲ့တွေ့ဘုရားကျင်ကုန်မကြီးဟောတာလေကိုရင်းတည့်ရရှိရတဲ့အတွက်ပြုသေးလိုက်လို့ရှင်ဖြင့်သွားရပြီးဆုံးပါတော့လို့ဝမ်းမြောက်ကြပါ။မှန်ပါ။သဘောကျ?ကျပါဘူး။ဝိပ္ပမုဒ္ဒတာတပ္ပါဒီအလုံးစုံဘေးရန်ပေါင်းလို့အကုန်လွတ်သွားပြီတဲ့ဒီလိုသေးလို့ရှင်နော်။မှန်ပါသဗ္ဗကန္တဗိဟိနာသာအလုံးစုံအနှောင်ဖွဲ့တွေနဲ့အကုန်ပယ်ပြီးသွားပြီကွာ။ဘာကြ။ကြာ။ပရိလာဟောနဝိတ္တိလေဒီချိန်မှာရှုပ်နေတဲ့အတွက်အင်းကြောက်တတ်ကြီးရဲ့လန်းလာကြီးရဲ့ဆိုတဲ့ပူပန်တဲ့စိတ်တွေကိုလာသေးတယ်။မလာတော့ပူပန်ခြင်းနဲ့အကုန်သိမ့်။အကြီးကလည်းသိမ့်။တရားဓမ္မတွေဒီပင်ကြီးကိုဖျားဟောတော်မူတာအကျိုးကြီးကြိုက်ပါတော့လို့ဒီနေ့ကောင်းကောင်းကြီးတိုက်သွန်းတာတဲ့သေးရကြပါလားသေရပါဘယ်လိုသေပါ့မလဲသူသေရပါအဲမိမိတို့လက်ကျင့်ထားတဲ့စိတ်ရှိတဲ့ပုဂ္ဂိုလ်စိတ်တိုင်ရှိသေး
သဘောကျ။ကျပါဘူး။အဲဝေဒနာရှိတဲ့ပုဂ္ဂိုလ်။ဝေဒနာရှိတာ။အဲဆိုရင်ရုပ်ရှိတဲ့ပုဂ္ဂိုလ်။ရုပ်ရှိတာ။အာသစ္စာရှိတဲ့ပုဂ္ဂိုလ်။သစ္စာရှိတာ။အဲသစ္စာရှိနေလိုက်တာပေါ့တဲ့လို့ပြောလို့ရှိရင်ဘယ်လိုလဲဓမ္မတွေခရီးဆုံးပုဂ္ဂိုလ်လို့ငါဖရားကသေသေးချာချာပဲဆုံးဖြတ်ချက်ချပေးပါလေကွာတဲ့။သံဃာကခရီးတယ်မဟုတ်ဘူး။ခရီးဆုံးသွားတဲ့ပုဂ္ဂိုလ်။မှန်ပါ။သဘောကျ။ကျ။ဒါကြင်အော်ဒီကျအပြင်လူတိုင်းနဲ့ဆက်ဆံတဲ့အချက်ဖြစ်လေဒါကြောင့်ဘုရားအရေးကြီးတာစင်္သာရိပုတ္တရာဇဉ်ညာညာနေရာမှာတော်တော်ဆက်တဲ့ပုဂ္ဂိုလ်ပဲဆိုတော့ဘုရားထောက်ခံချက်ကိုလိုချင်လို့ဒီနေတာမှန်ပါဒါဖြင့်စင်္သာရိပုတ္တရာဘုရားကသိလိုက်တာကဒီလိုဗန္ဒနာမခြင်းနဲ့အနာရခန္ဓာမတောင့်တာပဲနဲ့သိပြီးဟာအကောင်းဆုံးသိပြီလို့မပြောဘူးမှန်ပါအဲဒီလိုဗန္ဒနာမခြင်းနဲ့လို့ဆိုတော့ဒီတဲမခင်လို့မဖြစ်ဘူးကိုယ်တော်ကရှုထားတဲ့အတိုင်းအပြည့်အစုံမြင်တော့အခင်လာသေးရဲ့လာပါဘူးအပြည့်အစုံမြင်တော့မဲ့ဆောင်ဝင်လာမှန်ပါဘူးဒီအပြည့်မြင်တော့မဲ့ဆောင်လာအပြည့်မြင်တော့မဲ့ဝင်လာတော့သင်ပါဆိုလို့မှရသေးမရပါဘူးအဲဒီသိပြီးပြောတာပဲလို့ဘုန်းကြီးကဓမ္မတွေလေးလေးနဲ့ပေါ်ပြောတာစာရည်လေးသာရတိသေးစီကျင်းကြတော့ဘယ်လာမလို့များဒီလိုဗန္ဒနာမခြင်းနဲ့အနာရခန္ဓာမတောင့်တာနဲ့ဒီလိုသေနိသာရိပုတ္တရာရဲ့အကောင်းဆုံးပြောဦးလားပြောပါဘုရားမခြင်းမနဲ့ဆိုမဲ့ဒီသုံးခြေကြီးရှိနေလို့ရှိရင်ရှင်းပါမှန်ပါအဲ့ဒါသောရစီကြီးကပဲဘုန်းကြီးရဟန်းမတွေသေရနေကခရီးဆုံးတတ်တဲ့အလုပ်ကိုအဲလောက်ဆိုင်ရဲ့ရှင်နေရအောင်ဖြင့်ယခုကပဲစလုပ်ပါတော့ဆိုတာသူ့ပဲသိသွင်းရမှန်ပါဘောကြပါဘုရား။အဲဒါဖြင့်ဘုရားဓမ္မတို့သိသိကြကြပဲရှင်းပြီးဒီကလာဒီသိနည်းကိုဥပဒနာဉာဏ်နဲ့သိနည်းတစ်မျိုးမဲ့ဉာဏ်နဲ့သိနည်းတစ်မျိုးနှစ်မျိုးဟောတော့မှန်ပါဘုရား။မှန်ပါဥပဒနာဉာဏ်နဲ့သိနည်းတစ်မျိုးမဲ့ဉာဏ်နဲ့သိနည်းတစ်မျိုးအဲဒါကြဥပဒနာဉာဏ်နဲ့သိနည်းတစ်မျိုးမင်းညာနဲ့သိနည်းတမျိုးဒီနှမျိုးကိုယခုရှင်းပြရအောင်ပါဓမ္မလို့။ဒါကြောင့်လို့ဆိုတော့သီလနဲ့အမဲရတယ်နဲ့တစ်ချက်တည်းဒီလိုပုဂ္ဂိုလ်လည်းရှိကြပါလား။ဟောမမရပဲနဲ့သူ့ပြည်သေးတဲ့ပုဂ္ဂိုလ်တဲ့လောကီမဲ့နဲ့ပဲသူသေးတဲ့ပြည်သွား။အဲ့ဒီပုဂ္ဂိုလ်သိနည်းကလည်းတမျိုး။မှန်ပါ။ဘုန်းကြီးတို့ကခေါ်ရမှာမဟုတ်လား။မှန်ပါ။ဆရာကအခုကောင်းဆုံးကိုခေါ်တယ်။မှန်ပါ။သူကရဟန္တာသိရင်ရဟန္တာဖြစ်သေးတယ်နည်းသူပြောတယ်။မှန်ပါ။ဘုဒ္ဓကဘုဒ္ဓရှင်သိရင်ကလည်းသိချင်းသိကြရအောင်မှန်ပါဘုဒ္ဓရှင်သိရင်လည်းသိချင်းသိကြရအောင်လေဆိုတော့ဘုဒ္ဓပြက်လေဒေသာအရေးကြီးတာပဲလို့ဆိုပြီးအဲ့ဒီအရေးကြီးတဲ့အချက်ကိုလည်းဘုရားကရှင်မင်းရဲ့လက်နဲ့အလုပ်ကြရအောင်မှန်ပါဘုဇမောင်မပြရကြရအောင်အောင်နဲ့မပြရင်တော်ကမတော်ပါဘူးအားလုံးကဓမ္မတွေမပြရင်မတော်လို့ပြရခြင်းဖြစ်တယ်လို့သုံးသပ်ကြည့်ရတယ်အဲ့တော့ဘုရားနဲ့ရန်တာလည်းရှိသေးတာပဲဒီဘက်ကရန်တာသာပါဒီဘက်ကဘုရားရှင်သာပါဒီကတော့အတူတူပဲတဲ့ဒကာဓမ္မတို့ရန်တာလည်းဝိညာဉ်ကသူပြစ္ဆေကနာဇောနဲ့သေးတယ်ဆိုတာစာလို့တော့သင်ချာမှန်ပါရန်တယ်လို့သိနေတာပဲမှန်ပါသဘောကျကျပါဘူးအဲဘုရားရှင်လည်းလိမ္မာရည်သေးတဲ့ပုဂ္ဂိုလ်ဘုရားဆရာတော်မောင်ကသတိပေးတဲ့ပုဂ္ဂိုလ်ကြတယ်သူသိမှာပဲမှန်ပါမသိဘူးသိမှာပါကောင်းပြီဒါဖြင့်ရန်နာမှာတော့ဖြင့်ရန်နာသင်္မာပုဂ္ဂိုလ်ကတော့သေရနေရန်တာဖြစ်တာနဲ့တစ်ချက်ချင်းဘုရားမဒီလိုဟောသဘောကျကျဘုရားရှင်မှာတော့အဲသူ့ကိုသူ့လေရတယ်သူ့ပါရမ်းတာမဖြစ်ဘဲနဲ့သူ့တိတ်တိတ်နောက်ကကြာမကြတော့ကြာပါသူ့ကိုသူ့လေဆရာသူ့ပင်မဲ့ဒီတော့ကအဲငါကနှုံနေတဲ့ပုဂ္ဂိုလ်ဒုက္ခပရိစ္ဆေဒန္တပညာတော့ဖြစ်နေတော့ဒီတော့တော့သေတော့သေးရမှာပဲသေရင်သေရတယ်သူ့သေးပဲလို့ဆိုလိုက်ဘူးဆိုလိုက်ပါဒါဖြင့်အဲ့ဒီသူ့သေးတဲ့ပုဂ္ဂိုလ်ကဘာဖြစ်မလဲဘုပုဂ္ဂိုလ်ကအတွက်ကတော့သောရကတက်ဖို့လိုသေးလားမလိုပါဘူးယန္တာပုဂ္ဂိုလ်တက်ကြတော့ယန္တာကိုဖြစ်သွားတော့ပဲဒကာဓမ္မတို့သုတိနာကပြိဿရီလာပါလာပါဒီဘုရားရှင်ကတော့ရှုလို့ရှုတယ်တဲ့သုတိလည်းကြမှာပဲတဲ့ဒီသေးတဲ့စိတ်ကြီးဖြစ်မှာသေးတဲ့စိတ်ကအနန္တပြည့်ပြည့်စရိပြိဿရီစိတ်မလာဘူးလာပါအဲဒါဖြင့်ဘုရားခရီးဆုံးဘုရားခရီးမဆုံးလာပါတဘောကြကြာပါခရီးမဆုံးတော့ဘုန်းကြီးတက္ကရာဓမ္မတွေကဩတို့ပါဖြင့်အေးမဆုံးမဲ့တဲ့တရားတွေရှင်းတယ်သူတည်ပြီးပြည့်စုံလာပြန်တယ်
ရန်တာဖြစ်မဲ့ပုဂ္ဂိုလ်ကတော့ပြင်ရှင်မတန်နဲ့ပဲရန်တာဖြစ်သွားလို့သူ့မှာပြိစီမလာဘူးဒါကြောင့်ထူးပါလားထူးပါရန်တာဖြစ်သွားတဲ့ပုဂ္ဂိုလ်ကတော့ပြိစီမလာဘူးသုတိနောက်ကပြိစီမလာဘူးသုတိဆိုတာသိတာနော်သုတိစိတ်နောက်ကဘာမလာတာပြိစီမလာဘူးအင်းဘုရင့်ရှင်ကတော့ပြိစီမလာဘူးပြိစီလာတယ်ကောင်းပြီဒါဖြင့်တကရှိတဲ့စိတ်သုတိကလာဟောဒီမှာပြိစီဒီဘဝပေါ့ဒီဘဝနောက်ဆုံးမိတ်စိတ်သေစိတ်လည်းမခေါ်နိုင်ဘူးဒီဘဝနောက်ဆုံးမိတ်စိတ်ပါခေါ်ကြအဲစားရုံတော့သုတိစိတ်ဟုတ်လားအဲဒီလိုသိတယ်နဲ့မှတ်တယ်နဲ့နည်းနည်းပြောကြမှာဆိုတော့သေစိတ်မဆင်းနိုင်ဘူးသေစိတ်ကြည့်ရဦးတယ်ဓမ္မကဒီပုဂ္ဂိုလ်ကလည်းရဟန္တာမဖြစ်လို့ပြိစီလားမလာဘူးလားလာကောင်းပြီအဲပြိစီရဲ့သူ့တော်သေမှာပဲခင်ဗျာရဟန္တာဆင်းဖြစ်ဆိုတာတော့ဖြင့်ဒီအရမ်းမှာမပြောရဘူးပေါ့ဗျာ။မှန်ပါ။ပြုတယ်ပြင်သေးတော့မယ်ဆိုတော့တရားတော်ပွဲလုံးတောင်းခံရတာ။မှန်ပါ။ဘာကြောင့်သိရင်းတော့ဘူးဗျာ။မှန်ပါ။ဒီခန္ဓာဆင်းရဲလားပြုတော့။သိမှာပါ။မကင်းမဲမခင်ညာတော့လေတဲ့။ဒီအရမ်းမှာတော့ဒီဥပဒနာမဲ့ဆက်ဖြစ်။မှန်ပါ။သူကလက်ပုတ်ပြာမဲ့ဖြစ်။မှန်ပါ။သိမလား။သိမှာ။အဲဒီသေတာနဲ့တစ်ချက်တည်းရမ်းတာဖြစ်တဲ့ပုဂ္ဂိုလ်ကတော့ဒီအရမ်းမှာတော့လက်ပုတ်ပြာမဲ့ဖြစ်။မှန်ပါ။ဘာကြ။ရှာ။ဘာပဲကြာမဲ့ဖြစ်ပြီးသူသေးတယ်။သေပြီးနောက်ပြိတိမလာဘူး။မှန်ပါ။လာတယ်။မှန်ပါ။ဘုရင့်ရှင်ကလည်းဒီလိုမဟုတ်ဘူးတဲ့။ဘုရင့်ရှင်ကတော့ဆရာတော်မဟုတ်ဆက်နေယူပြီးကျွတ်တယ်ကျွတ်တာပဲကိုယ်ဝေဒနာဖြင့်ဝေဒနာစိတ်ကိုဖြင့်စိတ်ပြီးကျွတ်တော့မတ်တော့ပေါ်တာ။မှန်ပါ။မတ်ပြီးသုတိလာတာ။သုတိပြီးပါဖြင့်ပြိတိလာပါ။ပြိတိလာတာ။ဒါဖြင့်ရဟန္တာသေးတယ်နဲ့ဘုရင့်ရှင်သေးတာကသူ့ပါလဲမလဲတော့မွေးထုတ်ရင်ဖြင့်သေးသေးလေးနဲ့ပြိတ္တိလာရံနဲ့မလာတာသူတယ်မှန်ပါသူကတော့ဇာတိဒုက္ခသစ္စာမလာဘူးမှန်ပါသုတိဒုက္ခသစ္စာတော့လာတယ်မှန်ပါဇာတိဒုက္ခသစ္စာမလာဘူးဘုရင့်ရှင်ကတော့သုတိဒုက္ခပြီးတော့ဇာတိအဲဇာတိဆိုတဲ့ဒုက္ခသစ္စာမလာတာမှန်ပါအဲသူဒီလိုထူးပါလားဆိုတာလေဒကာဓမ္မတွေသောသောရှင်းထိုက်တာမှန်ပါသို့တော်သူတွေကတည်ခြင်းဆိုလားဟုတ်ပဲနေခြင်းဆိုလားမေးဖို့မလိုဘူးဟုတ်ပါအဲဒါဒါတည်ခြင်းဆိုလားနောက်ရောက်သွားတဲ့နေရာပြိတ္တိကနေခြင်းဆိုလားလို့မေးဖို့အမှန်တမ်းလိုလားလိုပါဆိုတော့ကြည့်ပါတဲ့ဒကာဓမ္မဘုရားကငါကဟောတာတာဒါရှင်သာရိပုတ္တရာမေးလိုက်တယ်ရှင်ပြဘယ်သိနည်းအကောင်းဆုံးတို့ဆိုတော့သစ္စုပ္ပန်ဌာနမခင်ပဲနဲ့ပြောဘူးပြောပါအနာရဌာနမတတ်တာပဲနဲ့အဲ့ဒီနေနေပါတယ်ကောင်းပါပါသဘောကျလားကျပါမြို့ဒီဆရာကောင်းသမားကောင်းရဲ့တပည့်အရိယသာဝကတွေတပည့်ရှင်းနေတဲ့ပုဂ္ဂိုလ်ကတော့မသိရင်ကိုယ်ကတရားရှိတယ်ကိုယ်ခန္ဓာကြီးသိတဲ့ရှိဘူးသူသစ္စုပ္ပန်ဌာနရှင်လေးပြောပါဘာဖြစ်သူဟာသစ္စာပန်ဌာနမှာမသင်တဲ့ပုဂ္ဂိုလ်အနာရတောင့်တာသေးတယ်။မတောင့်တာဘူး။သူကမတောင့်တာပဲနဲ့သိတာပဲ။သဘောပါကြပါဘူး။ဘောရကိုယ်ဆန္ဒကသုနာထောင်မှာ။ကိုတွေ့ရမယ်လမ်းပြနေပါလေ။ကိုတွေ့ရမယ်လမ်းပြနေပါတယ်ဒကာရမတို့။သေမဟောလို့မရဘူးနော်။မသိခင်သင်္ဓမ္မသာရင်ဒီလောက်ဒီဒကာရမတို့ကိုယ်ပင်လို့ရမယ်လို့ဒီစစ်တဲ့ရမယ်နေရာဆိုတာသိကြဘူးသိတာအဲအဲ့ဒီကဲတော့သိကြပြီဒီကရကနေတော့အင်းသူရလည်းရှိသေးတာပဲဆိုတော့ပြစ္ဆုတ်ပဏ္ဏနာရှင်းရတာသိပါဘူးဘုရားရှင်ကရောသိပါဘူးအနာရကနာတောက်နေတဲ့အချိန်မပါဘူးပါဘူးပြုတ်နေတာပဲပြုတ်နေတာနာရကနာတောက်တဲ့သဘောလေးလုံးဝပါသေးတယ်ပါဘူးမပါတဲ့ဆိုရင်ရှင်းမလို့သိပါဘူးဘယ်နဲ့ကြောင့်သူတည်ပြီးပြိစ္ဆေလာပါလိမ့်မလို့ဆိုတော့မလို့ရှင်းတဲ့ပြိစ္ဆေတာသူကတော့မရတဲ့လူမရ။သူကတော့ဘုရားတရားဓမ္မတော့ဥပဒနာမဲ့ကရုပ်တရားမဲ့မဖြစ်ဘဲနဲ့သိသွားတဲ့တွေ့တရားဓမ္မတို့မရကြမင်းနဲ့ရရ။ခန္ဓာကဒီသူဒီပရိသေခန္ဓာကဘာလဲ။မရကြမင်းနဲ့ရတဲ့ခန္ဓာဆိုတော့အနာဂတ်ခန္ဓာမှာပါပဲနဲ့ဖြစ်တဲ့ခန္ဓာ။ပြန်မှာပြန်ပါလေဆိုရအောင်အနာဂတ်ပါဘာဖြစ်တဲ့ခန္ဓာအနာဂတ်တဏမပါဘဲနဲ့ဖြစ်တဲ့ခန္ဓာဆိုတော့ဒကာဓမ္မတို့အော်သူမရခြင်းမင်းနဲ့ရတယ်ခန္ဓာပါလားလို့ဆိုနေမှာဘုရားဘုရားဒီဒီဥပဒနာရှိကြတာပြည့်စုံခန္ဓာရောဆိုတော့ကြောင့်ဒီကုသိုလ်ကကြီးတာကမရှိဘူးမှန်ပါဒါနာတို့သီလတို့သမထတို့လည်းဒီကုသိုလ်ကကြီးမှန်ပါမကြီးဘူးလားကြီးပါဘုရား
အကြီးဆုံးကုသိုလ်နဲ့သူသေးတယ်ဆိုရင်မလိုပါဘူး။အဲဒါပြန်အကြီးဆုံးကုသိုလ်နဲ့သူသူ့ပြိတ္တာကပြေလိုက်တော့ဘုရားမတ်ကအင်္ဂါမဆုံးဘူးပေါ့ဗျာ။မှန်ပါဘူး။၅ပါးသာရှိရင်7ပါး7ပါး။မှန်ပါဘူး။အဲဘောက7ပါးဆိုရင်တော့မှန်ပါဘူး။7ပါးလေတော့သူသိမလားဘူး။လား။သူသိပါလား။ပြိတ္တိပဲ။ဒါပြန်သူတောင်းတာလေရတယ်ပြိတ္တိလေလား။မတောင်းတာပဲနဲ့ဓမ္မကြောင့်ဖြစ်တဲ့ပြိတ္တိလေလား။မှန်ပါဘူး။ဒါဖြင့်ဘုရားမပြေချာမှတ်တယ်ဒါမလို့ကျမ်းမနဲ့ရတယ်လေမှန်ပါပြန်လားပြန်ပါဗာပရိသေပါလေမလို့ကျင်းရတယ်မလို့ကျင်းပဲလို့ရတယ်ဘဝပရိသေမှန်ပါပြန်တော့ကြပြန်ပါမလို့ကျင်းမနဲ့ရတယ်ဘဝဘဝဘဝဆိုတာဟုတ်တယ်ပရိသေဆိုရင်ဟုတ်ပါဒါဖြင့်ဒါနတ်ပရိသေလို့ဆုံးဖြတ်ကြတာမှန်ပါဘောကြပြန်ပါနတ်ပရိသေလို့ဆုံးဖြတ်ရချပါလေဓမ္မနတ်ပရိသေလို့ဆုံးဖြတ်ရချလိုက်တော့ကြည်ကျမပြစ်တတ်တယ်ကျမကျူဆုံးမှာမသေးဘူးမြင့်ကြတာသေးတယ်တော့ကြတုံးကြတာနတ်တွေရောင်ကတ်နေတာဒီကြည်ကကြည့်ကြတာရှိသေးတယ်မြင့်ကြတာသေးသေးတုံးကြတာနတ်တွေပြည့်စည်နတ်တွေရက်တဲ့နတ်တွေပဲတော့ကြနတ်တွေဆိုတာကိုလာလဲဆရာဖောင်းမှုတခါတော့ဘောနဲ့ရက်ကြချင်းအဲရကြတဲ့တကယ်အဲ့ဒါနဲ့20လောက်တော့ပြည်20ရယ်ခမန်းကြီးရမိမပြင်းစံကန်းနဲ့ဆက်ဆုံးရင်ဝင်ထဲမှာတော့ပြည်ဝင်ထဲမှာမရောက်တော့ဖန်ရတော့ပြည်မှန်ပါတပည့်ကြာအဲ့ဒီတော့ခေါရီဝိပဿနာနဲ့ဒီမှာတော့သူကနတ်ဖြစ်တယ်ဆိုဘွားနဲ့ပြည့်ရပြီဖြစ်တယ်တော့ကြောင့်ဒကာဓမ္မတို့သူတို့ရကြတဲ့အဲ့ဒါနဲ့20လောက်ပြည်ရမိမပြင်းဆက်ဆုံးနဲ့ပြည်ရအဲ့တော့သိပြည့်ဆုံးအသိပြည့်ဆုံးနဲ့ဒီမှာတော့ပေါ်တယ်မှန်ပါတပည့်ကြပါပါအသိအကျေဆုံးမပါဘူးလားပါပါအဲ့ဒီတော့ဒကာဓမ္မတို့ဝိပဿနာနဲ့သူဖြစ်စဉ်နဲ့စိတ်ကြီးသလုံးမချပါပါတပည့်ကြပါပါဘယ်လုံးချပါသလုံးပါသလုံးနဲ့ချတယ်ဆိုတဲ့ဖြင့်ဝိပဿနာဒီဒကာဓမ္မတို့ဒီရောက်တော့မေ့ဘလားမမေ့ဘူးလားဆိုတာပြောမမေ့ဘူးမမေ့ဘူးသလုံးနဲ့ချပါပါတပည့်ပါပါဘယ်လုံးချသလုံးပါသလုံးနဲ့ချတယ်မမေ့ဘူးဒါကြောင့်ရောက်ရောက်ပြီနဲ့တရားင်းတဲ့ဆဲမမေ့တယ်တော့ဒီကတခါတည်းဥပနိပြတ်ပြီးဆိုအာဇီဝကြောင့်ဖြစ်ပြီးဒီမှာလမ်းဖြည့်ပြလိုက်ပါမှန်ပါပြလိုက်တော့သူဝင်ထဲမှာနတ်ပြေရောက်တာရင်ဝင်ထဲမှာနတ်ပြေနေတာသူ့ကိုယ်သူအထည်ကြီးသူမသိဘူးမှန်ပါတခါတည်းခန္ဓာကြီးကိုဒုက္ခနာသူဖြစ်တဲ့ကချင်းချင်းရှိနေဘာကြောင့်ဖြစ်နေရောဆိုမောင်ရင်ဒါနဲ့ဒါကဝေးရတယ်မဝေးပါဘူးပြန်လာပြန်ဝေးကြလားမဝေးပါဘူးတဲ့ရင်ဝင်နေနတ်တွေရောက်တာမသိသေးဘူးဒုက္ခနာသူဖြစ်တဲ့ရှိတာကတော့အဲ့ဒါရင်ဝင်နေတဲ့ဘောတာကသဂရကအနာကံရဟန္တာသူကဒုတိယဘုရားသိထားဖြစ်တာသဘောပါအဲ့ဒါအာလောကဓမ္မတွေဝိပဿနာလုပ်တဲ့ပုဂ္ဂိုလ်မှာအားငယ်ကြံမရှိဘူးဆိုတာအခုသိစင်လိုက်ကြမှန်ပါသဘောကျပါဘုရားပါဗျသိစင်လိုက်ကြပါဒီဘက်ကပါတော့ဘုရားဝိပဿနာမသိသေးဘူးမှန်ပါဘုရားဝိပဿနာလည်းရှိပြီရေဒီဘက်ကပါတယ်သူသိသေးသေးအဲသူသိပြီပါလားငါထည့်ဖြစ်ပြီဖြစ်သေးဘူးလားမှန်ပါငါထည့်ဖြစ်တော့အပြည့်ဆုံးတော့မှန်ပါအင်းငါထည့်ဖြစ်တော့ပြည့်ဆုံးတော့ဘုရားကခံတော်ဘုရားတုပ်ပါတော့အသာခေါ်သောတတ်သောသိပ္ပမေဝဝိသေသပါရီခေါ်သည်သင်္ကုတ္တပါရီတော့ဒါဘုရားရဟန်းတို့ဇန်တော့နောက်ပြည့်ရောက်တာကသူအတိသိသေးတယ်မှန်ပါဘုဒ္ဓဘာသာအော်ငါသာနာရှင်မိစ္ဆာပါလားဒုက္ခပါလားလို့တတိပေါ်လာတာကရှင်းကြတယ်ဘုရားအာရှိရကောင်းကောင်းပါဟမ်အာရှိဘုဒ္ဓဘာသာအာရှိရကောင်းပါဒါအာရှိအောင်လို့ပြောတာလားတဲ့ဆိုတော့ဘုရားဟောလို့ပြောတာလို့ဒါမှတ်လိုက်ပါခင်ဗျားတို့ကတော့အော်ဘုန်းကြီးကအာရှိအောင်ပြောတယ်ဒီလိုမျိုးနဲ့မှန်ပါသူဘုရားကိုကနတ်တွေရောက်တာမသိဘူးဇန်သောပုဂ္ဂိုလ်သရုပ်ပါတော့ဒုက္ခရာနဲ့ဇန်တော်နတ်ပြေရောက်တယ်လို့သိတဲ့စိတ်ကဇန်တော်နှေးသေးပါပဲ။ပဋိပ္ပာရောဝိပဿနာရှိတဲ့တတိပေါ်လာတာကသိပ္ပံလို့ကစဉ်းစားတာ။သူကအကျဉ်းရ။ဘာကြောင့်ဘုရားတော်ဟောပါလိမ့်လို့ဆိုတော့အမှန်တမ်းမြင်တဲ့ကိုယ်တော်ကြီးဆိုနေတော့ဒကာဓမ္မတွေပဲရှိမှာတော့တဲ့ဝိပဿနာဇောနဲ့သူနတ်ပြေရောက်တာနဲ့ဘာသာလို့တိတ်ကလေးတစ်ခုလေးချာဒါပြန်တစ်ခုလေးရရင်တော့မမေ့မေ့ပါမေ့ပါသိကြလားသိတာပါဩဒါပြန်မမေ့တော့သူဒီသူကနာကြီးကိုဒကာဓမ္မတို့သူကျุနေတာပဲမှန်ပါကျุလိုက်နေတဲ့ပြန်ရင်ဝင်ထဲမှာသွားတယ်ပါ
သဘောကျ။ရပါဘူး။ယင်ငွေထဲမှာသရရကံဒီနိုင်တယ်။မှန်ပါ။ယင်ငွေထဲမှာအနာရတယ်ယင်ငွေထဲမှာရမ်းတယ်ဖြစ်တာ။မှန်ပါ။သဘောကျ။ရပါဘူး။ဒါကြောင့်ပင်ကြီးကောင်းတယ်လို့ဘုရားဟောတော်မူတာသဘောကျ။မယုံကြည်တော့ဒီပုဂ္ဂိုလ်နဲ့ဘာသူတို့ဆိုတော့ဒကာရမတို့ဒီပုဂ္ဂိုလ်ကသူ့ဘဝခန္ဓာလေးသူ့သေးသောကြောင့်သူမသင်ဘူး။မှန်ပါ။အနာရတော့သူကြောင်းလာ။မကြောင်းပါဘူး။မကြောင်းပါမှသူကဒီဘဝတော့ခီးပေါက်တဲ့ပုဂ္ဂိုလ်ဖြစ်နေလို့မယုံချစ်ပါဆုံးပါ။မှန်ပါ။သဘောကျ။ဒီပုဂ္ဂိုလ်ကတော့ဘုန်းကြီးပေးတဲ့ဤတိုင်းဘုရားဆရာတော်ကောင်းဆက်နေပြီးသူ့တော့သူ့တာပဲ။သူ့လိုက်တဲ့အတွက်ပဲမယုံ၅ပါးလေးရ။မှန်ပါ။သဘောကျ။ငါဝါရပြီသူပါဖြစ်တော့သိပါဘူး။သူစီသိတယ်။သိပြီးဒီကရမလို့ပြင်မရရတဲ့ပြိစ္ဆာန်ဖြစ်။ဒါကြောင့်ငါ့ပြင်မသာရဘူးဖြစ်။ရှင်းမလား။ရှင်းပါဘူး။လူကျင်လို့ရတာလား။မလို့ပြင်မရဘူး။မလို့ပြင်မနဲ့ရတဲ့ဒီစီကဒကာရမတွေဘယ်ပုဂ္ဂိုလ်များသာရတယ်လို့ထုံးစံကြည့်ရတယ်။သိပါဘူး။အဲ့ဒါကြောင့်ငါ့ပြင်ရောက်လို့ဘဝတဏ္ဍာမလား။ဘဝတဏ္ဍာနဲ့သူ့ဘဝသူမခင်ဘူးလေ။မှန်ပါဘူး။တခါလေဒီခန္ဓာကြီးကိုပဲဒီကအချိန်ကနေပြီးအာသေဝနာသတိနဲ့ဥပနိဒယသတိနဲ့ခြေစွပ်လိုက်တာရောက်ရောက်ကျင်းပတ်တာရှိတယ်။ရှုရကြောကိုခွန်ကြီးပြောတာကိုသိချင်မှတ်ပါလား။ဒီကောင်ကရှုရတာကဉာဏ်ကမောင်နိုင်တဲ့သိချင်မှတ်ပါတဲ့ဉာဏ်ကဟရရောက်ရှုပေါ်မှာဉာဏ်ကခန္ဓာကိုရှုရတာကဥမာဝေဒနာတွေကမှာပါမှာသစိတ်တွေကအင်းမျိုးလုံးမှာပါမှာမရှိဘူးလေ။ရှိပါဘူး။ရှိတော့ဒီကနေပြီးရှုရတာဘူးလေ။မှန်ပါ။ရှုရတော့အဲဒီရှုရတဲ့အချက်မှလူကြတော့ဒကာရမကပလင်းကြီးကသဘိတ်နယ်လေးစလုံးတော့ဒီပေါ်မှာအုပ်။မှန်ပါ။ညံပေါ်မှာဟုတ်။လူမလူမ။မှန်ပါ။ဒီပေါ်မှာနှလုံးတွေသွေးတွေကတော့ဟုတ်ပါဘူး။ဟုတ်နေတော့ညာကဒီပြင်းမှာတိုးထွက်ပြီးတော့မှမောင်နေရပေါ်ရင်လည်းမှန်ပါ။ကိုထွက်ပြီးရှုရတယ်။သဘောကျ။ကျား။အဲ့တော့ဉာဏ်ဉာဏ်လေးတဲ့ဆိုတာသဘောကျ။ကျားအဖုံးကြီးဉာဏ်။နတ်စစ်တည်နေတဲ့နယ်တဲ့သွေးတို့ခလိတို့မရှိဘူး။သူ့ဟာရရောက်သူ့ပေါ်မှာဒီကရှိတဲ့အချိန်နဲ့ဉာဏ်လေးရပေါ်ပြီးရှုလိုက်တော့ခန္ဓာတစ်ခုလုံးကိုအကုန်ဖြစ်ဖြစ်နေတာ။အဖုံးမရှိဘူး။သဘောကျ။ကျား။အဲ့ဒီကတော့နတ်မှာခလိသေးပြီကမရှိဘူး။ခလိမရှိဘူးဆိုတော့ခေါင်းကကသဘိတ်ကမရှိတဲ့ခလိကိုမရှိဘူးဆိုတော့ကဘဝကဆံကမောင်နေလို့စဉ်းစားကြည့်ပါဒီညာကဟာရရောက်သူဘဝနေပြီသူ့ရာဌာနကိုပြင်းနေနေနေမယ်မြင်ပါပါမြင်မယ်ဟုတ်လားမြင်ပါဘူးတို့ကတော့မေ့တယ်မူးတယ်မိုက်တယ်တော်ရမဲ့သတိမရဘူးဆိုတော့ဖုံးနေတယ်ကြာစိတ်မှန်ပါဘာတွေဖုံးနေတယ်ဆိုတော့ပလိတ်တို့သွေးတို့ကြီးတို့ဖုံးတယ်မှန်ပါရှင်းရမှန်ပါနတ်ကြတာဓာရီကခန္ဓာကိုယ်ထဲမှာခန္ဓာဖြစ်ကလေးကမပါဘူးမှန်ပါဒါကြောင့်နတ်မှာ30 32ခွတ်တာကမတုံဘူးလေမှန်ပါရင်းမကြပါလားနတ်မှာပါတဲ့ဘုန်းကြီးကခေါ်တာကမဆုံးတာခါခလိုက်တဲ့သွေးကြီးလို့မရှိတာလို့ဆိုတာသိကြပါလားသိပါပါဉာဏ်ထက်ထက်မထက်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 ပါဉာဏ်မဖုံးနေတဲ့ဓမ္မတွေကိုသုံးမှမနိုင်ဘူးသိပါပါမရှိတော့နတ်ပြည်ရောက်တာမသိသေးဘူးတဲ့ခန္ဓာကံလာကြီးဖြစ်တဲ့ဖြစ်တာကအရင်ဖြစ်နေမှန်ပါပါဘယ်နဲ့ကြောင့်သောတာကြီးကဘုရားတို့မောင်နှင်းကသောတာကတက်တယ်မလားတက်တယ်ပါဒီကရှိတာနဲ့ဒီကရှိတာနဲ့စိတ်ကလေးဆုံးချတယ်နဲ့မေ့ပြရမှာလားတလုံးနဲ့ချမှန်ပါသူ့ဒီပြိတ္တိတွေလာတာမှန်ပါသဘောကျပါဘာကြောင့်ဘုရားသခင်ကိုရမေကြီးကဉာဏ်တော်သူတွေသရုပ်ပါတော့ထာဝရသောတာတော်ဖိတ်ပြမှုတော့ဝိသေသပါရီဟောသည်မှန်ပါဒီသူ့ပြိတဲ့ပုဂ္ဂိုလ်ကြလို့ရှင်ရှင်กว่าတဲ့ဉာဏ်တာနဲ့ဉာဏ်တာကတော့သူ့ဒီပြိတ္တိတွေမလာတာပဲရှိတယ်မှန်ပါသူတို့ရှင်ကသူ့တည်းလိုက်တော့ဟောတဲ့သူ့တဲ့စေသေးသေးသဘောကျသဘောကျနောက်ပါလားသေသေးပရိသေရေနေနေတယ်တူကလည်းသောတာပန်တရားကနာရဏယနာဖြစ်တာမှန်ပါဓာတိတလုံးဓာတိတလုံးဓာတိဒုက္ခခဏလေးတွေ့ရတာပဲရှိမှန်ပါဘုရားမအားနေကြရှိရမှန်ပါဒါဖြင့်ဒါရင်ငုတ်တို့ပါဠိတော်မှန်ပါသဘောကျဆန္ဒကပြောတာကပါဏာသပါဠိတော်ဒါနှစ်ခုကြီးပြောနေတယ်ဘုန်းကြီးကဘုန်းကြီးကဥပ္ပန္နခန္ဓာလည်းမရှင်နဲ့အနာရခန္ဓာလည်းမတောင်းနိုင်လို့ဆိုပဏ္ဏသပါဠိဥပ္ပရိပဏ္ဏသပါဠိဒါတခါကြီးတာပြောတာဒါဆိုတာဒကာဓမ္မကြီးပုရိသင်္ခါထကြီးတာဒါကိုယ်တော်တိုင်းဟောတာလို့မှမှန်ပါဘုရားလည်းကိုယ်တော်တိုင်းဟောတာဒါကဒီမဟုတ်ဘူးမှန်ပါနတ်ပြည့်လို့ရှင်တလိပ်သေးပြီမရှိပဲနဲ့ဆက်ချင်းဒီကဥပ္ပန္နဇောကနေသာမီရှင်းပြပြလိုက်တော့ဥပ္ပန္နရှိရင်လည်းစိတ်ပဲပြန်ပေါ့မှန်ပါပေါ့ဟုတ်လားပေါ့ပါအဲဒီနဲ့တဲ့ညာဟက်ချက်ပြီးတဲ့ပုဂ္ဂိုလ်ပါဥပဒနာရှိကျင်တာကသောသောပေါ်နေတဲ့ဘုသောမောင်ရှင်းရှင်းလင်းလင်းမှမြင်လို့မြင်ပါဘူးခ
ာဖြစ်ပြင်းဖြစ်ပြင်းမုံဖြစ်တဲ့သုံးပြီးဒီထဲမှာသွားတာပါမှန်ပါဒီထဲမှာပဲကြံရှိသေးလားရန်ကြီးရမှန်ပါဒီရင်ဝင်တဲ့ကောင်မဆွဲနဲ့ဒီထဲမှာနာရန်ဒီထဲမှာရန်တာဖြစ်တာမှန်ပါသဘောကျကျသူလေဒုတိယဘုရားသွားတယ်ဆိုရင်လည်းသွားရတယ်ဒီဆုံးပါမှန်ပါမဆုံးဘူးလားဆုံးပါဘုရားသွားတယ်ဆိုရင်မှန်ပါဆိုတော့သွားတယ်ဆိုရင်နဲ့မသွားရတဲ့ပုဂ္ဂိုလ်နဲ့ဆိုတော့အင်းဒုက္ခလေးတစ်ချက်ပူတယ်လို့ပြောကြတယ်မှန်ပါသဘောကျ။ရမ်းတယ်လေသုတိဒုက္ခတော့ခံရတာ။ဒါကပြိစ္ဆေဒုက္ခလက်။ဒီဘဝသိစ္ဆာပြီးတဲ့ပုဂ္ဂိုလ်က။ဒီဘဝသိစ္ဆာပြီးတဲ့နဲ့သုတိတဲ့ပုဂ္ဂိုလ်ကဘုန်းကြီးတို့တရားဓမ္မတွေမှာဒီပြိစ္ဆေသိစ္ဆာလေးတစ်ချက်ပို့ရသူက။မှန်ပါ။ပို့ဦးလား။ပို့ပါ။ကိုပြီးသူတွေကလည်းဆိုတော့ချင်းနတ်ပြစ်တာမသိခင်မလေးတယ်ညာ။မှန်ပါ။ကောကလုတ်ခဲ့မလုတ်ခဲ့။လုတ်ခဲ့ပါ။ဘာလို့တရားဓမ္မတွေလုတ်ခဲ့မလုတ်ခဲ့။လုတ်ခဲ့ပါ။အဲ့ဒါကြောင့်အော်သိနည်းကိုသင်ရတာဒီကားလို့ဆိုလို့ရှိရင်ဖြင့်ပဏ္ဏညအရေးဆိုလို့ရှိရင်ဘုန်းကြီးတို့ဒါတော့ဝင်မခံပြီးဒီကားလားဒီနှစ်ကျမ်းကိုပြောနေတော့သဘောကျလားကျပါဒီဒီကားလည်းပါဠိတော်ဒီဒီကားလည်းမောင်နေပါပါဠိတော်ပါဠိတော်ပဲတဲ့ပါဠိတော်ဆိုတာတော်ပါလာရဲ့ကိုတော်တွေဟောလို့မှန်ပါဘူးသဘောကျလားကျပါဒါတော့ဖြင့်တရားဓမ္မတို့ဒီသိချင်းဟာဘယ်သိချင်းသိရတရားဖြစ်တော့မှာသိချင်းကောင်းမှာမှန်ပါဘူးကျမ်းမှာကျမ်းမှာဒီတင်နည်းအပဲစီချင်းတရားတရားသိပါဘူးဆိုတော့အကောင်းအဖြစ်ကိုရေးတော့ဒီစိတ်ချင်းသေးဒီနဲ့ဇင်နဲ့သုတိစိတ်ဖြစ်တယ်နဲ့ရဟန္တာဖြစ်တယ်နဲ့စေတ္တိချင်းကပြင်နာမှာကောင်းရဟန္တာကမဖြစ်ဘဲနဲ့ဝိပဿနာရှိဥပိ္ပိကာကနောက်သုတိစိတ်ကြပြီးသေးသေးပြီးနပ်ပရိသေဖြစ်လိုက်ပရိသေတာဆိုတာကိုပြောဘွားနဲ့ဖြစ်မင်္ဂဆုံးကောင်းအဲ့တော့နတ်ပြည်ရောက်တာသူသိကြတယ်လားသိတယ်အဲနတ်ပြည်ရောက်တာမသိဘူးဥပဒနာကယင်ပေါ်လာမှာဥပဒ်ရှိကျင်တဲ့ဥပဒနာညာကယင်ပေါ်လာသဘောပါသာပါအဲရှိကျင်တဲ့ဥပဒနာညာကယင်ပေါ်လာတဲ့တွေ့တခါတော့ဒုက္ခံကသူရှိတော့မှာရှိတဲ့အခါလူလုံးကရှိတော့ဝိုးရောနတ်ကရှိရတော့ဘုံနဲ့စစ်စစ်အဲရှင်းရှင်းနဲ့နဲ့တွေ့တဲ့ဒကာဓမ္မတွေလူညာနဲ့နတ်ညာဖြစ်မှာနတ်နဲ့လုံးဆိုတာလူပြင်မှာဘယ်လိုပါလုပ်နေလဲဆိုတာသိဘာလို့ကြတော့ဒီလိုမျိုးလုံးမှာတော့တလိဒီတလိညာတလိခိုးတွေကလည်းဒီမှာတလိမကောင်းမှုရှင်တဲ့ဆင်းရဲလုံးပါဒီမှာဝါလာတဲ့ခါမရှိဘူးလားသင်္ကိုတွေသိနေတဲ့ခါမရှိဘူးလားအဲအမှန်နဲ့လုံးကြည့်ရတာကဝါဣတာတလိညာလုံးနဲ့ထူလိုက်တာမခွဲရဘူးအဲ့ဒီလိုတလိကြီးပြန့်နှံ့သူတို့မှဒါရီရဲ့ငကောမရှိတော့ပြန့်နှံ့ကြရရှိတယ်ဒါကြောင့်ငါ့ပြည်အနေကြီးလိုက်တာဒီတလိသေးစီမဖုံးတဲ့အတွက်ကိုကလူပြည်မှာအကြရတာဒီကြီးဒါတလိသေးစီမရှိတာအဲ့တော့အမှန်တန်ဖြတ်တဲ့မျိုးလုံးလုံးမဆက်နိုင်ဘူးအဲ့တော့အဲ့ဒါတော့ဂရိမျိုးလုံးကောင်ဖြတ်တော့ညံလေလုံးပြီးတဲ့ကိုကဘုရားဥပဒနာဆိုတော့ညံလေလုံးမဟုတ်လားဘုရားဂရိမျိုးလုံးကောင်တလိသေးစီမရှိတော့ကိုကတော့ဖွဲ့တန်လာတဲ့လူပြည်အကုန်မြင်တဘောကျပါကျဲအခုညာမျက်လုံးဆိုတော့ခொနဲ့ဗရိမျက်လုံးညမဆက်ဘူးဆက်ပါဘွားကပသာရမျက်လုံးကိုပဲဒါကညာနာမျက်လုံးဘုရားနာရှိဆိုတာညာမျက်လုံးရှင်းလိုက်ရပါလားဒါဖြင့်ညာမျက်လုံးနဲ့ထူလိုက်ရဲ့တွေ့ဒုက္ခနာကြီးဖြစ်ပြက်ကိုသူမမြင်ဘူးရှင်းပါရှင်းရှင်းမြင်မမြင်ပါဘူးရှင်းရှင်းမြင်ရဘာကြောင့်နတ်မျက်လုံးနတ်ညာနဲ့ရှိရကိုပေါင်းနေရနတ်ညာနဲ့နတ်ခန္ဓာကြည့်တော့ဘယ်လိုမြင်မှရှင်းလဲဆက်တဲ့ပြည့်စင်းလာ။မှန်ပါ။အကုန်မြင်ပြီးဒီကာလဆက်ချင်းမြင်ပြီးဆက်ချင်းနေဗေနညာတဲ့ဆက်ချင်းမညာတဲ့ပါ။မှန်ပါ။တပည့်ကြ။ကြားပါ။ဆက်အဲ့တော့ရင်ဝင်လေးရောက်တာသိပြလား။တောတဗံကတီတာစောင်း။အဲ့ဒါအထသောသောသာတော့ခိဗ္ဗမူဝါဒလာတာ။အထသောသောသာတော့သူရင်ဝင်လေးနဲ့ရောက်နေတဲ့ပုဂ္ဂိုလ်ဒီခိဗ္ဗမူဝါဒဉာဏ်သာကလည်းဝိသေသပါပြီးသူသောမဲ့ကိုရရင်ရှိပြီးဟောတိကြည့်။နာဖရဲတေချာဟောတာပဲတဲ့မင်းတို့သံလေးရမရှိနေသူ့တာသေးသေးတော့ဗလားသေးတော့ဒါဖြင့်ဒီသေးချင်းကိုသူ့သေးတဲ့ပုဂ္ဂိုလ်ဒီသေကံလေးရန်တာဖြစ်တယ်သေပြီးမှရန်တာဖြစ်တယ်ဒါပဲသူ့မှန်ပါသဘောကျလားသေတာနဲ့တစ်ချက်တည်းရန်တာဖြစ်တယ်သေပြီးမှနောက်တစ်ချက်ရှားပြီးရန်တာဖြစ်တယ်မှန်ပါဒီတစ်ချက်ရှားနေတော့ဘဝတော့ပုစံလာဖြစ်တဲ့ပြီးထူးတာမှန်ပါသဘောကျလားဒါရင်ဒါဖြင့်ဒကာဓမ္မတွေသစ္စာသံဃာဟောတာမှန်ပါရှင်းမလားရှင်းပါပါကောင်းပြီဒါဖြင့်မင်းရဲ့သစ္စာသံဃာကြောင့်ပဲဒါကဒကာဓမ္မတွေဒီတရားကိုဖြင့်ဘယ်ခါကာလမှမွေးဖို့မတင်မှန်ပါကိုကြုံမဲ့အရေးမှန်ပါသဘောကျပြပါ
သံဃာဝယ်မိလို့ရှင်ဖြင့်တရားဓမ္မတို့သံဃာဝယ်မိဘူးရေးလိုက်ကြုံနေတယ်သံဃာဝယ်မိလို့ရှင်ဖြင့်မရှိမဖြစ်တဲ့ပြီမမဝယ်မိတော့ကိုဆောင်ဖိတ်ဆက်ဖြစ်သွားပြီမမတော်ကြရှာသံဃာဝယ်မိတဲ့ပုဂ္ဂိုလ်ဒီတရားဓမ္မတို့သံဃာလည်းကုန်နေတယ်ဟိုမဝယ်လည်းမဝယ်မိဘူးပစ္စည်းလည်းရှိတာဆိုလို့ရှင်ဖြင့်မင်းကတူငါ့ကိုရသေးတာမသေးကြဘူးလားဝိနေကြောင့်သေးကြပါလေမတော်တော့မေးတော့မရှိမရှိဖြစ်တဲ့ဒီစီဒီမေးရမလားရမလားဘာမေးပါလေမရှိမဖြစ်တဲ့ဒီစီဒီမေးအဲဒီမှာလည်းမရှိမဖြစ်တဲ့ဒီစီတကယ်ကိုပဲသိရမယ်ဒီစီကိုဒီချိန်မှာမေးလိုက်မှာသိကြပါမှန်ပါတက်ကြမကောင်းဘူးမှန်ပါဒါဖြင့်နေရာဓမ္မတွေသိကြပါလားသိပါဘူးဒီနည်းဒီနှစ်နည်းစလုံးတစ်ချိန်ရမ်းတာဖြစ်တဲ့နည်းတည်းဘာကြ။ကြာ။အဲစိတ်ကလေးတစ်ခုချားပြီးမှရမ်းလာဖြစ်တဲ့နည်း။သမီး။ကြာ။မချားဘဲနဲ့သေရင်းနဲ့ဇင်နေတဲ့သေတဲ့စိတ်နဲ့ရမ်းလာဖြစ်တဲ့နည်းတစ်ချက်တည်းကသမီး။သေတဲ့စိတ်နောက်မှတစ်ချက်သေတဲ့စိတ်နောက်မှရမ်းလာဖြစ်တဲ့ကသမီး။သူ့သေတဲ့ပုဂ္ဂိုလ်ဘယ်တော့မှအရင်မဆုံးလို့မှာ။ကြာ။ဘောကစံကရှင်းနာရှင်းနာပါ။ဟောမီသဗ္ဗေနိယမဟောပါလိမ့်လို့ဆိုတော့ဥပတိပါဏာသပါဠိတော်ဆန္ဒတော့မှဟောတယ်။မှန်ပါလား။ဆန္ဒကိုဟောတယ်ဗျ။အဲဒါကြောင့်ဆန္ဒကိုဏိဂုံးတို့ကနေပြီးတရားဓမ္မတွေသိမိကိုဟောတာပါဘူး။မှန်ပါလား။ဒါဆန္ဒဇတုကိုတရားဓမ္မတွေသူဟာဘယ်လိုပုဂ္ဂိုလ်လဲဆိုတာမနေ့ကမဆုံးတဲ့တွေ့တရားဓမ္မတွေဒီနေ့ဆက်နာကြပါ။မှန်ပါလား။ဆက်နာတော့ဒီတိုင်းမှာဆက်ချင်းချင်းပြောတော့ငါအလုသမ်းပါရေဖြေဖြေပြောမယ်။ဒီဘက်မှာဘာနဲ့ဖြစ်တုံးဆိုတော့ဒိဋ္ဌိကုတ်တောင်ဆိုတာခင်ဗျားတို့အိန္ဒိယရောက်ခဲ့တဲ့ပုဂ္ဂိုလ်လင်းတိ။မှန်ပါပါ။အဲ့ဒီဒိဋ္ဌိကုတ်တောင်ဟာတောင်ပေါ်မှာပဲတဲ့။ရှင်သာရိပုတ္တရာနဲ့ရှင်ဆုံးသက်ကနေ့လေဖလာဓမ္မဘာဝင်ဆိုင်ချက်။ဖလာဓမ္မဘာဝင်စားပြီးဒီကရသူတို့ဒီကားလို့ဆိုလို့ရှင်ညံ့နေကြတော့ဆန်းရတဲ့စကူးတဲ့ရှင်ဖလာဓမ္မဘာမဝင်စားဘဲနဲ့တရားပြစကားပြောတော့သူနဲ့တောင်စီရင်မှာဆန္ဒဆိုတဲ့ရန်တော်မမာဘူးလို့ကြားတဲ့ဒုညီကိုတွားကြဘူးလို့လူမမာမေးတဲ့အလုပ်ဟာဘုရားရှင်မွန်းတဲ့အလုပ်ဆိုဆုံးပါမမာဒါလည်းတိုက်တွန်းလိုက်တဲ့အတွက်ပြောတော့ဘုရားရှင်ပြီးတွားတော့ဟုတ်ကူမမာနဲ့မမာနဲ့ကဘယ်နဲ့နေတော့မင်းဝေဒနာပဲနဲ့နေတော့ဝါဝေဒနာရှိတို့တဲ့ဗျာအာဝိညာဏနာတိညာတိုက်တယ်အဲ့ဒီညာနဲ့မသက်သာဘူးဆိုမသက်သာတာရှိတယ်သူကမမာတပည့်တော်ကလည်းဒီလိုသိကူးတယ်ဗျာတဲ့တပည့်တော်နောက်ပြည့်စုံတယ်လေတပည့်တော်မနေပါဘူးအဲ့ဒါကြောင့်ပြည့်စုံတယ်မနေတာကိုလည်းတပည့်တော်ကိုယ်ကိုယ်နဲ့အလုပ်ပြီးပေါင်နေတဲ့ပုဂ္ဂိုလ်မျိုးဒါပြည့်စုံမနေရတဲ့သူတို့ချင်းဒီဝိညာဉ်တော့မခံစားတော့ပါဘူးတကယ်လည်းပြန်ကြားနဲ့ဒီကြည့်တယ်ကိုယ့်အကိုသတ်ပါတော့မယ်တပည့်တော်သိကူးနေတယ်သူ့ကိုယ်ဒီရနာဖြစ်တယ်ကြီးလားဒီပုဂ္ဂိုလ်ကြီးမိတ်တာသိရင်သူသိဆုံးသဘောကြ။ကြားပါသေးရင်ပါလေ။ဒီလိုပါ။ပြိလိဆိုတဲ့ခီးလာသေးတယ်။မလာပါဘူး။ဝိနာသေးရော။မလာပါဘူး။အဲသူတော့ဝင်နေတယ်။မှန်ပါဘူး။ဘယ်ဆုံးမလဲ။မြင်မလား။မြင်ပါဘူး။ဘဝနဲ့ပြေကာလာနေတာဒကာဓမ္မတွေသိတော့ပါဘူး။မှန်ပါ။သူကရဟန္တာဖြစ်နေပြီ။ရဟန္တာဖြစ်နေတဲ့အတွက်တပည့်တော်ဒီဒီကာလာကြီးဝိနာမခံစားကြတဲ့ကိုကိုယ့်အကိုလည်းပဲပြီးကာလာသိလိုက်မယ်။သိပေမဲ့တပည့်တော်နောက်ပြည့်စုံမလာဘူး။မတတ်ထည့်ပြောတာ။သဘောကြ။ကြားပါ။ဒါပြန်သူ့ကိုယ်သူဘာသင်နေပါ။မှန်ပါပါဘုရား။ဒါပြန်ဒီဘက်ကပုဂ္ဂိုလ်သင်နေတာ။မှန်ပါပါ။သဘောကြ။ကြားပါ။ဒီဆုံးမအောင်။မှန်ပါပါ။ဒီဘက်ကပုဂ္ဂိုလ်ရန်တာအသေးလို့သူမသင်ဘူး။သင်ပါပါ။သင်တော့ဘုရားဒီလိုတော့မသေးပါနဲ့ကွာရှင်သာရိပုတ္တရာက။ဒီလိုတော့မသေးနဲ့ငါတို့ရ။ခဏရေမင်းဟိုအကဲထမ်းမင်းဓာတ်တာမရှိလို့ရှင်ငါသဘိတ်နဲ့လှည့်ပြီးဆုံးခံပါမယ်အဲ့ဒီရတဲ့သက်သာမင်းယူပါမယ်ယူပါမယ်ဆေးမရှိလို့ရှင်ငါပဲလည်ပြီးသုခမှာမယ်အဲ့ဒီဆေးရပြီးရှင်ငါပဲဒီလန်ပတ်ကလူနာပြုပါမယ်ပြုစုမှလည်းမယူဘူးအညစ်ကြေးဟိုအညစ်ကြေးတွေကိုတုတ်တင်ရှင်းနေမှပုဂ္ဂိုလ်သူ့ဝေးမှပုဂ္ဂိုလ်မရှိဘူးသာပေမဲ့ပုဂ္ဂိုလ်မရှိဘူးဆိုတော့ရှင်ငါပဲတာဝန်ယူပါမယ်ဆိုတော့ရှင်သာရိပုတ္တရာတာဝန်ယူသဘောကြ။ကြာလူမာတက်ဆက်ကြပေးလို့သူတောင်းနေတယ်။မှန်ပါဗျာ။ဘယ်ကြောင့်မလဲ။မှန်ပါ။အဲဒီပြန်သူထပ်ပေးဖို့ပေါ့။မှန်ပါဗျာ။တောင်းဝင်ရပါလေ။အစတောင်းဝင်။မှန်ပါဗျာ။သဘောကြ။ကြာလူမာတက်ဆက်ကြပေးလို့သူတောင်းနေတယ်။မှန်ပါဗျာ။ဘယ်ကြောင့်မလဲ။မှန်ပါ
အဲဒီပြင်းသူထပ်ပေးဖို့ကောသာဝန်ယူပါတယ်တော့တော့မပြည့်စုံရင်လည်းသာဝန်ယူပါအဲ့ဒါကြောင့်မင်းသားနဲ့တော့လေဘင်းသိပြီမသိပါနဲ့ကွာဒီဒီကိစ္စတွေတော့နတ်ကြောင်ဝန်ထားပါဆိုတော့ရှင်သာရပုတ္တရာအဲဆက်မှုကြောင့်ပြောတယ်မှန်ပါသဘောကျကြလားကျပါဘယ်နဲ့ကြောင့်ဒီရှင်သာရပုတ္တရာဒီသုံးသုံးပါလဲဒီခါမျိုးကတော့သူကသူကသူရန်တာရှင်တယ်ရှင်သာရပုတ္တရာမှန်ပါသူကတော့ရန်တာရှင်သဘောကျကျပါသမောင်ကြီးတရားတဘောကြပါသူ့ဟာသူပါတယ်ဆန္ဒပါသူနောက်ပြည့်တယ်မနေတော့ဘူးလို့ဆိုကြည့်ကြတာအဲသူ့ဟာသူရန်တာတင်လေရှင်သာရိပုတ္တရာကတလောက်တောင်သူဒေါသဖြစ်နေတဲ့ကိုကအဲဒီဝေဒနာတော့မခံမှုတမ်းနဲ့လိပြင်မဲ့သူပြောနေတဲ့ကဒီမှာဒေါသကြီးသေးတယ်ဆိုတော့ရှင်သာရိပုတ္တရာကြက်ခတ်ပြီးတာပေါ့မသိသေးဘူးလားရန်တာဆိုတော့လောဘဒေါသမောဟကုန်တာရန်တာထော်ကြတာအဲ့ဒါနဲ့ရှင်သာရိပုတ္တရာကကွာလေသူမလည်းမရှိတဲ့ငါပြုမဲ့တက်ကမရှိတဲ့ငါရှာမဲ့အဲသေဝမရှိတဲ့ချင်းနဲ့ငါရှာမဲ့မင်းလည်းဘယ်တော့ဒါနဲ့ဒီမသေးနဲ့ကွာပြောဒီတော့သေရင်သေးများတော့လေဗျာတဲ့လည်းဘယ်တော့နဲ့ဒီသေရင်သေးများတော့လေတပည့်တော်ကအစွဲမရှိပါဘူးတဲ့ဘယ်ကွာသူကဘာနဲ့မခင်ပါဝနာကြလဲမတောင့်တာပဲနဲ့ဒီလိုဒီကားလေးဆက်လို့ရှိရင်မဆွဲလာမှနဲ့ဒီမဲ့ပုဂ္ဂိုလ်ဖြစ်သွားကြောင်းဒီလို11ဒိဋ္ဌိနဲ့ပြောတာဘာမှသူကကတ်နေတာမကတ်ဘူးလားကတ်ပါဘုရားဒီလိုဘာနဲ့မကြင်ဝင်နာကြလဲဒီမတော့တာဘူးဒီဆုံးနေတဲ့ပုဂ္ဂိုလ်ကဆိုတော့ရာဓမ္မကသူ့ဟာသူအတော်အရှင်ကြီးဘူးလားကြီးပါကြီးတော်ကြီးတဲ့ရှင်သာရိပုတ္တရာရေးပြီးနေပြီကြီးပါရေးပြီးရင်လည်းမကတ်ရေးပြီးသိသိချာချာပြောင်းမှာဘယ်တော့မှမှပါတယ်ဒီကျေးဇူးမှာဝါဆန္ဒရမင်းငါမေးကြတာဒီတစ်ခုတော့ရှိတယ်ကွာတိတ်တယ်ရက်ကမများလာပါဘူးလူမမေးရမယ်ဆိုတော့ချော့အောင်တိတ်တယ်မများလာပါဘူးမေးကြတာလေးရှိပါတယ်ကွာအဲ့ဒါလေးရဟန်းဖြစ်တယ်မဖြစ်ဘူးဆိုတဲ့ဥစ္စာကိုသူဘယ်လိုမြင်စားတာလဲအတက်နေတယ်ဆိုတဲ့ဥစ္စာကိုသင်္ကာရိပုတ္တရာကသိတယ်မှန်ပါနောက်နောက်သားကလည်းပါတယ်မှန်ပါတယ်တော်ကြဒီနည်းများဥပဒနာညာနဲ့မညာဒိဋ္ဌာကွဲမယ်မှန်ပါဘုရားကကံကောင်းတဲ့အောင်းတွေပါမှန်ပါတကယ်နဲ့ပဲတဲ့ဒကာရမတို့ရှင်သာရိပုတ္တရာမေးကြမရကြီးကွာတဲ့မင်းမှာဉာဏ်စိတ်လေးရှိပါတယ်ကြားစိတ်လေးရှိပါတယ်အဲနာမ်စိတ်ကောရှိပါစားစိတ်ကောရှိပါကိုယ်ပေါ်မှာရားစိတ်ဉာဏ်စိတ်ကောရှိပါအဲကောင်းတဲ့စိတ်ကောရှိပါအဲဒါတွေတော့သူမဲလိုက်တယ်အပြင်းမာတဲ့လောဘဒေါသမောဟအလိုဘဒေါသမောဟဆိုတဲ့60မျိုးရှိတယ်။အဲ့ဒီစိတ်တွေကိုမင်းကြည့်လိုက်တဲ့အခါကျတော့တခုခုပေါ်လာပြီးကြည့်လိုက်တဲ့အခါမှာငါကုံငါဟာငါဥစ္စာကိုစွဲသေးတာကွာ။ဒီလိုမေးတယ်။ဒါနဲ့ဖြစ်ပြနေတဲ့ပုဂ္ဂိုလ်တွေ